ကျွန်တော် Microsoft Word မှာစာမျက်နှာနံပါတ်ကိုမြန်မာလိုတက်လို့ရလားဆိုတော့ရပါတယ်အဲ့ဒါလေးကိုကျွန်တော်အခုဒီ video လေးမှာတက်ပြပေးပါမယ်အဲ့တော့ကျွန်တော် Microsoft Word ဖွင့်ပြီးတော့ဒီထဲမှာကျွန်တော်တို့ sample ပေါ့နော်စာပိုက်လေးတွေနည်းနည်းခေါ်ထည့်လိုက်ပါမယ်ညီမချင်း IAND လို့ရိုက်ပြီးတော့ကျွန်တော်စာပိုက်အပိုက်100လောက်ထည့်လိုက်ပါမယ်ဝင်ပေးပြီးတော့ enter ခေါက်လိုက်မယ်ပေါ့နော်ဒါဆိုရင် random စာပိုက်ပေါ့နော် random စာပိုက်အပိုက်100ကြာလာပါလိမ့်မယ်အဲ့တော့အရင်ဆုံးမြန်မာလိုတက်မယ်ဆိုရင်ကျွန်တော်တို့ကပုံမှန်တိုင်းပေါ့နော်အင်္ဂလိပ်လိုအရင်တက်ရပါတယ်ပြီးတော့မှကျွန်တော်မြန်မာလိုသွားမယ်ပေါ့နော်အဲ့တော့စာမျက်နှာနံပါတ်ဒီကျွန်တော်တို့ insert tab ထဲကနေသွားပါတယ်အဲ့ထဲက header folder group ထဲမှာ page number ရှိပါတယ်အဲ့တော့စာရွက်ကထိပ်မှာစာမျက်နှာနံပါတ်တက်ချင်တာဆိုရင် top of page စာရွက်ကအောက်ခြေမှာစာမျက်နှာနံပါတ်တက်ချင်တာဆိုရင် bottom of page ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့သုံးပေးလို့ရတယ်ကျွန်တော်တို့အောက်မှာပဲတက်မှာဖြစ်တဲ့အတွက် bottom of page တွေကိုသွားပြီးတော့ဒီထက်ကပုံစံတစ်ခုရွေးမယ်ပေါ့နော်ဒါကတော့စာမျက်နှာနံပါတ်ကိုဘယ်မှာထားတာသူကတော့အလယ်မှာထားပေးတယ်သူကတော့ညာမှာထားပေးတယ်ဒါတွေလည်းကျွန်တော်တို့သုံးရင်သုံးလို့ရတယ်ပေါ့နော်အဓိကကျွန်တော်ကဏ္ဍကိုပြောင်းပါလိဆိုတော့ကျွန်တော်ဒီဟာလေးကိုပဲယူလိုက်ပါမယ်အဲ့တော့ဒီလိုမျိုးထည့်ပြီးွားတာနဲ့ကျွန်တော်တို့အပေါ်မှာ header folder 2ဆိုတဲ့ဒီ setting ရဲ့အောက်မှာ design ဆိုတဲ့ tab တွေ့လိမ့်မယ်ပေါ့နော်အဲ့တော့အဲ့ထဲကိုဝင်ထားပြီးတော့ close header and folder နဲ့အရင်ဆုံးထွက်ပေးပါဒါဆိုရင်သူကပုံမှန်တိုင်းအင်္ဂလိပ်လိုတက်သွားမယ်ပေါ့နော်အဲ့ဒါကိုမှကျွန်တော်ပြန်ပြင်ပါမယ်ဘယ်လိုပြင်မလဲဆိုတော့အဲ့စာမျက်နှာနံပါတ်ရှိတဲ့ဒီနေရာလေးကို double click နှိပ်ပါကာဆာလေးကြာသွားလိမ့်မယ်နော်ကာဆာကြာသွားရင်သူ့ selection လေးပေးလိုက်ပါ mouse နဲ့နော်ဒီလိုမျိုးလေး selection ဖိပြီးတော့ပေးလိုက်ပေးပြီးတော့ရင်အပေါ်က home tab ထဲကိုသွားပြီးတော့ဒီမှာကိုသုံးညင်တဲ့ font size ပြောင်းလို့ရပါတယ်အဲ့တော့ကျွန်တော်ကတော့လောလောဆယ် W01 font သုံးမယ်တကယ်လို့ကိုကရုံးမှာဆိုရင် win researcher font သုံးမယ်လို့ထင်ပါတယ်ဒါမှမဟုတ်လည်းပြည်ထောင်စုနဲ့ဇော်ကြီးကတော့မရဘူးနော်ပြည်ထောင်စု font နဲ့ဇော်ကြီး font တော့မရပါဘူးတခြား W01 metric 1 font နေ penny font နေနောက်ပြီးတော့ win font နေသုံးလို့ရတယ်ဇော်ကြီး1နဲ့ပြည်ထောင်စု font တော့သုံးလို့မရပါဘူးအဲ့ဒါသုံးမယ်ဆိုလို့ရှိရင်လည်းအင်္ဂလိပ်စာကတော့ဒီတိုင်းပဲဖြစ်နေမှာပဲမြန်မာစာပြောင်းမှာမဟုတ်ပါဘူးเนาะ Unicode font နေသုံးလို့မရဘူးတခြားရိုးရိုးလက်ကွက်ရိုးရိုး font နေပဲရပါလိမ့်မယ်ကျွန်တော်ဒီမှာတော့နမူနာအနေနဲ့ W01 ပြောင်းပေးပါမယ်ပြောင်းကြည့်ပါမယ် W01 ရိုက်ထည့်ပြီးတော့ enter ခောက်ပါ size လဲတခါတည်းသတ်မှတ်ပါเนาะ18ပေါ့ win researcher font သုံးမယ်ဆိုရင်တော့16 19လောက်ထားရလိမ့်မယ်လို့ထင်ပါတယ်เนาะ okayအဲ့တော့ဒါဆိုရင်မြန်မာလိုဖြစ်သွားပြီလေဘာမှလုပ်ကြရမလို့အဲ့ font လေးပြောင်းပေးရမယ်ပြောင်းပြီးတော့ကျွန်တော်ပြန်ထွက်ပေးရမယ်ဘယ်ကထွက်လဲဆိုတော့အပေါ်က design တွေကိုပြန်သွားပြီးတော့ close header and folder နဲ့ပြန်ထွက်ပေးပါရမယ်လို့ထင်ပါတယ်နော်အင်္ဂလိပ်လိုပြန်တဲ့ချိန်လည်းရတယ်သူ့ selection ပြန် double click နှိပ်ပြီးတော့ selection ပြန်ပေးပါပေးပြီးတော့ home နဲ့ပြန်သွားသူ့ရဲ့ original ဒီမှာ auto ရွေးထားပေးတဲ့ font ဒီ calibri ဆိုတဲ့ font ပေါ့နော်သူ့ကိုရွေးပြီးတော့သူ့ရဲ့ size ပုံမှန်ဒီ17ပါ design တွေကိုပြန်သွားပြီးတော့ရင် close header and folder နဲ့ထွက်လို့ရပါတယ်အဲ့တော့မြန်မာလိုတက်ပြီးွားရင်ရှေ့ကစာရေးလို့မရတော့ရပါတယ်ကျွန်တော်တစ်ချက်ပြန်လို့ပြမယ် double click ပြန်နှိပ်ပြီးတော့ selection ပြန်ပေးမယ် home နဲ့ပြန်သွားတယ် font ပြန်ပြောင်းမယ် W01 size 18 okay ရှေ့ကနေစာမျက်နှာဆိုတဲ့ဟာလေးထည့်ခြင်းတယ်နော်အဲ့တော့စာမျက်နှာဆိုတဲ့ဟာလေးထည့်ဖို့ဆိုရင်အရင်ဆုံးshit ကနော်ဒီစာမျက်နှာနံပါတ်ရှေ့မှာတစ်ချက်နှိပ်ပြီးတော့ကာဆာလေးချအဲ့လိုဖြစ်သွားလို့မရဘူးလွတ်ကျွတ်ဖြစ်ကြမယ် okay စမ်းရိုက်ကြည့်ပေါ့စာ okay font မပြောင်းသေးဘူးမပြောင်းသေးထပ်ပြီးတော့ပြောင်းပေးရမယ် W01 size 18စာမျက်နှာနောက်ကကဏ္ဍကိုသွားမထိဘူးเนาะသွားမထိဘူးဘာမှမလုပ်ကျွန်တော် font လေးပဲပြောင်းပေးရမယ်ရှေ့မှာကာဆာချပြီးတော့မြန်မာ font နဲ့ size ပြန်ပြောင်းပြီးတော့ဒီမှာစာမျက်နှာဆိုတဲ့ဟာလေးကိုထည့်ပြီးတော့အနှုတ်ကလေးလည်းဂျားထဲမှာခံလို့ရပါတယ်ဟုတ်ပြီเนาะ okay ပြီးတော့ design တွေကိုသွားပြီးတော့ close header and folder နဲ့ထွက်ပြီးပါအဲ့ဒါဆိုရင်တော့ရတော့ပါပြီဒါဆိုရင်ဒီမှာစာမျက်နှာခွန်စာမျက်နှာ6ဒီကဏ္ဍတွေကိုသွားမထိဘူးเนาะ font ပဲပြောင်းပြီးမှသွားထိလိုက်လို့ရှိရင်သွားကိုကလက်ကနေပြီးတော့စာမျက်နှာ1 2သွားရိုက်ထည့်လိုက်လို့ရှိရင်အဲ့စာမျက်နှာတိုင်းကအဲ့စာမျက်နှာကိုရိုက်ထည့်လိုက်တဲ့အတိုင်းအကုန်လုံးပေါ်သွားမှာဟုတ်ပြီเนาะရမယ်လို့ထင်ပါတယ် okay အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးဖို့လည်းပြောချင်ပါတယ်နောက်ရက်ဒီမှာနောက် video တွေနဲ့တူပြန်လဲဆုံတွေ့ကြပါမယ်